ခရင်လေးရဟုတ်ပါအခုကြည့်ကျင်လို့ကဘလူးချင်းမခတ်တော့ဘူးလားဟုတ်ကျွန်တော်လည်းမတွေးမိဘူးပြန်နော်ကြာချစ်ပွဲပြက်တာလားဟုတ်တယ်ပွဲပြက်သွားပါတယ်နော်စင်ရံငွေဟိုပေးလိုက်ပါတယ်ညှိပြီးတော့လေဟိုဘဘောစီနေဟိုက4000ယူမယ်ဆိုလဲ4000လုံးပေးမှာဟိုချွန်ဘူလီဘောစီက4000လုံးအပြည့်ယူမလားဒါမှမဟုတ်ဆိုရင်ထပ်ပြီးစောင့်ပေးနိုင်ဦးမလားဗောနော်ကြာချစ်ချီတော်လေးကောင်းတဲ့ဒီဟိုဘောစီကလည်းအဲ့လို4000ရောသူများပါစံအဲ့လိုမျိုးကြီးကောင်းကောင်းတော့ဘောစီကလည်းမလို့ခြင်းဘူးပေါ့နော်အလုံသဘောရပေါ့နော်တင်ထားတဲ့ဆရာငွေတစ်တောင်းပဲယူလိုက်မယ်အင်းဘောလမြိုင်သုံးမလာသေးဘူးလားဘောလမြိုင်သုံးနေရောက်နေပြီဗျဒါပေမဲ့ဒီပွဲတွေပြီးမှပါနော်ဒီတယ်ပွဲပြီးမှပါဗျာနော်ဒိုင်းကကိုရှည်ကြီးပါနော်ကျွန်တော်တို့မြန်အောင်ကိုရှည်ကြီးပါဗျာဒိုင်းကမြန်အောင်ကိုရှည်ကြီးပါနော်ခဏရေမင်္ဂလာပါလို့အဲ့ဘကပဲတန်အမှတ်က13ပါเนาะကျွန်တော်တို့ဒီဘက်တန်းလိုက်ဆိုလို့က3ပါเนาะဒေးလေးမာနေတာပြီတူတာ2 3ပါအမှတ်ကတော့เนาะကျွန်တော်စီကံနိုင်မဲ့လှုပ်ပေးပါကိုပကင်ဟုတ်တယ်လို့စီကံနိုင်မဲ့သွားမှာပါเนาะချိုးတွေစီကံဖောက်လို့ထီးနှန်းနေပျောက်တော့မယ်เนาะကိုရှည်ကြီးစီမှာတောင်ကြပန်းမှာလို့ရတယ်เนาะအေးလို့ဝင်းဝင်းဦးရဲ့ဘယ်နေရာမှာလဲဆိုဖြစ်ပူလီကျွန်တော်တို့ပရိဘောကယုံကွင်းမှာဗျာเนาะဖြစ်ပူလီမှာပါညီလေးရေเนาะဖြစ်ပူလီပရိဘောကယုံမှာအာကောင်းပါလေတန်တိုက်ဆိုပြတော့မိသွားခဲ့ပြီနော်ညအပွဲကောင်းနေမကြည့်လိုက်ရဘူးဗျာတဲ့ဟုတ်တယ်ညအပွဲတွေကောင်းတယ်နော်မလားမော်လမြိုင်နဲ့ကိုရန်ကုန်အပ်ပြီးကစပွဲလားတေပွဲလားတေပွဲပါနော်အေးနားထောင်တော့ပြန်ခဏကြာကြာအေးကြားတယ်ကြားတယ်တေပွဲပါနော်ကျွန်တော်တေပွဲပါနော်ကျွန်တော်နားထောင်နားထောင်မဟုတ်နားထောင်ဒီပါနားထောင်နားထောင်တေပွဲပါနော်ကျွန်တော်那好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 那market တရီခေါ်ရကိုရှိကောင်းတယ်ဘာလို့ဆိုမော်လမြိုင်နဲ့ကိုရန်ကိုဘူဘကကြီးပဲတက်အမနှိမ့်တာတော့မဟုတ်ဟင်ဘယ်လေကဲဒင်းရှင်ကြီးကိုတရေရောတဲ့ကဲဒင်းရှင်ကြီးကိုတရေဟိုဘက်မှာလိုင်းလွှင့်နေပါတယ်နော်ဟုတ်30ကောင်း5မိမမပကင်ရောအားပေးနေတယ်နော်တဲ့ဟုတ်ကဲ့ကျေးဇူးပါအားပေးနေတယ်သူတယောက်ချင်းနေသူပဲကျေးဇူးတင်နေပြန်နော်နည်းနည်းအတန်နေလဲနာတယ်ဗျနေ့စဉ်ရက်ဆက်ဆိုပြီးရင်အေးရေးတွေလည်းပြက်တာများတော့ကျွန်တော်အရင်ရောမအောင်နိုင်တော့မော်လမြိုင်နဲ့ကိုရံကုန်ပွဲအတွက်အားချန်နေပါရင်တော့អော်ဖို့ရာအပေါ်ဖွင့်လေနေရာလောဟဲ့တော့တော့ဟုတ်တယ်နည်းနည်းလေးအငင်းပွားပွားလို့ကိုကဒိုင်ကတော့ဂျားဒိုင်ကိုပဲထားထားတာပေါ့နော်ဟာသူတကောင်းပါတယ်ကဲအမှတ်ဖိုးអော်သွားခဲ့ပြီဗျာနော်တူတာတော့ကုန်ပါပြီလို့ဟုတ်ကဲ့ပါကိုပကင်ကချင်းမခတ်တော့ဘူးလားကျွန်တော်ချင်းမခတ်ဖြစ်တော့ဘူးပြကုန်တော့ပိုင်းကိုလုံးကွင်းကအုံးရိုင်နောက်သေးကလာတယ်ကိုစလစ်ရည်တဲ့အုံးရိုင် BC အကြီးမဟုတ်တော့ညီလေးရဲ့အုံးရိုင် BC အသေးလေးရှိသေးတယ်အဲ့ဒီအသေးလေးရဲ့နောက်သေးမှာနော်ဒါနိုင်ဆိုးကောင်းပါတယ်ကိုတည်းရညာကဝက်စီသွားတာပေါ့တယ်ဟုတ်တယ်ပြန်နော်ညာကဟိုဘက်တဲ့ဝက်ပုတ်အတော်ကောင်းနေတော့တယ်ဟုတ်တယ်လို့မော်လမြိုင်ကအောင်းအောင်းလိုက်ပါကိုပကင်းနဲ့ဟုတ်ကဲ့ပါညီလေးရေမော်လမြိုင်သုံးကမဖြစ်ဘူးလားဖြစ်တယ်လေတော့ဒီပွဲပြီးရင်တော့30ခွန်နဲ့ပေးတယ်သူတာဘကတယ်ဟုတ်တယ်ညီလေးရေဒီမှာ30ခွန်38တောင်ပေါ့စင်ပြူတော်ကစော်လေးနဲ့အတူကြည့်နေပါတယ်ဗောစီမနောက်ပါနဲ့လို့ပေါ်သပြေရေလို့ဖုံးဆက်ပြီးတိုင်လိုက်မယ်အမြဲလွင့်ပေးလို့ထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါအမအောင်အားပေးနေပါတယ်ဟုတ်ကဲ့ပါလို့နော်ညီလေးမာနေသာပြီ
ကဲတန်းနိုင်စုဘလော့မိတော့မိတယ်အပြင်ထွက်သွားခဲ့တာဖြစ်လို့တော့ပိုးဖိုက်ပါနော်အမှတ်ကတော့သူတားတို့စားပြီးရမယ်ဗျဘောဒီရောက်ပြီလားလို့ကိုအောင်သပြေကိုအောင်သပြေရောက်ပြီလားလို့ဟိုရာဘီမကြီးတလုံးထုံတာတယ်ဒီလေးကရင်လေးမိသွားပြီသူတားဝေးတယ်ဗျာနော်ကျွန်တော်ဖိုက်ပိုးပါနော်သူတားပိုင်းမနေနိုင်နင်းနေလုံးနေအဲ့လိုလုံးဆိုရင်သူတားဝေးတာများတယ်ဗျာနော်အမြန်ပြည့်တဲ့လုံးတွေဆိုမမရေးတယ်ဟုတ်ကဲ့ပါရန်မင်းပိုင်ရေးသူတို့ချုပ်မပေါဘူးလားပါပါတယ်ဗျာကောင်းပါတယ်ကွာအဲ့ဒါကြီးပစ္စည်းအသေးလေးနေရပြောပြပါတယ်ကြွားကျင်လို့ကျွန်တော်လည်း location နဲ့သွားတာဆိုတော့အတိအကျရမသိဘူးဖြစ်နေတာဗျာနော်အဲ့ဒါကြောင့ဟုတ်တယ်ဗျာမိတော့မိတယ်မိုက်တယ်ဖြစ်သွားတာပါနော်နောက်ဘွဲမှာပြန်ဝင်ခဲ့တော့မယ်ဟုတ်ကဲ့ပါကိုပြန်ရင်နော်ကုဒအားပေးနေပါတယ်ကျေးဇူးပါညီလေးနော်နောက်ကိုထောက်မောင်းထားပြီဒီလေးမာလင်းထားပြီဘရော့လီဘောမှာစုံသွားပြီအောင်းပါတယ် fight over နော်ကျွန်တော်တို့ဒီနေ့နောက်ကိုထပ်ထောက်ထားပြန်ပြီမာလင်းထားတယ်အမှတ်ကြီးဘရော့ပြန်ပြီးသွားပြန်ပြီ sit fight ပါနော်ကျွန်တော်တို့မင်္ဂလာပါလို့เนาะကျွန်တော်သုံးဘက်ကလူသေးပါတယ်ဟုတ်တယ်ဗျာเนาะဟုတ်လားလက်ပြကင်းလေးပေါက်ရတယ်မကြီးနဲ့လက်ပြကင်းလေးမနေ့ကဘယ်လောက်ဆွဲစားလိုက်လဲလို့တွေးတယ်เนาะဟိုဘက်ကွင်းမှာဖားရိုက်ရင်ဗလင်မှာတည့်ဖွဲ့ရကျွန်တော်နောက်ဘက်တနင်းငွေကွင်းဖွင့်ပွဲရှိပါတယ်เนาะကျွန်တော်ကွင်းဖွင့်ပွဲရှိပါတယ်နောက်ဘက်တနင်းငွေเนาะကျွန်တော်တို့ကျန်စားရတယ်ပေါ့။ဟာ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 ။ကရင်လေးထောက်ထိုးပြုတ်ချနေတယ်ပဲကိုဘက်ကတော့300ကတော့တိုင်ပတ်တာတွေ့ရတယ်ဗျ။နောက်ဘေးဘက်လာအောင်ဆက်လာလိုက်ချက်လာပြောရတယ်။ကိုဆိုင်တော့ဝင်းမှာမဟုတ်ပါဘူးဗျာ။ပြန်လာပြန်လာလိုက်ချက်လာပြောတယ်။ဒီမှာဝင်းရင်ဘောဆင်းသွားလို့ဟမ်ဘာယူရတယ်တဖက်သက်ကြီးတက်နေကြီးတယ်။ဟမ်ဘယ်ပြောလို့ပါလဲဖတ်တယ်မလို့ဒီတော့ဘယ်ကွာအောက်မင်းကြီးလို့မာနေထားပြီအောင်ပါတယ်စစ်အိတ်ပါနော်ကွင်းဖွင့်ပွဲကကိုလုံကွင်းနံမီပြောပြပါအောင်လေအုံးရိုက်ပစ္စည်းအသေးလေးနေရာမှာဆွဲ73ကနေကျွန်တော်တို့ဝင်သွားရင်ဆဲဘင်းတစ်ခုတွေ့မယ်ဗျအဲ့ဒီဆဲဘင်းတွေ့ရင်ကျွန်တော်တို့ဘဲဟိုချိုးပြီးတာနဲ့ရှင်းတန်းကြပစ္စည်းတွေတွေ့မယ်နော်အဲ့ဒီစီအဲ့ပစ္စည်းရဲ့နောက်တက်တက်မှာပါနော်တောင်းတာတွေထိုင်းနေတဲ့ပွဲကဖြစ်မယ်လို့တော့ပြောနေတယ်အတိကျရင်မသိရသေးပါဘူးเนาะ။ဟောင်းပါတယ်။တူတာမိသေးတယ်။တနိုင်ဆိုပြန်ထည့်လာပြီ။တူတာပဲ။အဲတူတာတကွက်ပြလိုက်တဲ့နေရာတော့အသေးလေးကပြန်မိသွားပြီ။ဘရော့ပြန်ထောက်ထားတယ်။ဟောင်းပါတယ်။ဒီဘွဲတဲကြီးကကျွန်တော်မသိဘူးပြ။သူတို့ကတဲဘွဲလို့ပြောတယ်။ဟိုဘွဲတဲဘွဲပဲကျွန်တော်ကသိလိုက်တယ်။ဒီဘွဲကမသိလိုက်ဘူးเนาะ။ကားလေးဆုံးနေတာပါလေနိုင်ပါတော့ကိုကြွက်နေ3ပွဲက2ပွဲလားတဲ့ဟုတ်တယ်ဗျမော်လမြိုင်တို့ဒါဘီပွဲက2ပွဲပါနော်ကျွန်တော်တပုံစံနဲ့ဥမာ2ပွဲပါအလင်းကွင်းကွင်းပွဲကဘယ်ကွင်းမှာလဲကိုပကင်ကြာကန်ကွင်းပါနော်ကျွန်တော်တို့ကြာကန်ကွင်းမှာပါကိုပကင်ဒုံဒုံဒုံနဲ့ကိုပါဟင်းရင်မင်္ဂလာပါနော်အမှတ်ကွင်းကုံမှတ်ဘယ်လောက်ရှိပါလဲ59ပါအမှတ် 59 ပါနော်ကျွန်တော်တို့ကောင်းပါတယ်သူတာကင်နိုင်ဖိုက်ပါအောင်တန်းစစ်တယ်ကျွန်တော်ရည်တာတလွဲတွေဖြစ်နေလားကိုရန်ကုန်လည်းတလွဲစီကျွန်တော်လည်းတလွဲနေအမှတ်တန်းစစ်ပါ
ချင်းမလူနောင်ဆုံးမလားဟုတ်တယ်ဗျာနော်အဲ့ဒါကချင်းဝိုင်းမှာမဟုတ်ပါဘူးဒါနိုင်ဆိုးအာကင်းလေးချင်းနဲ့မိသွားပြီအော်ဟုတ်တယ်လို့ဖြစ်နေပါလားအလဲပါစစ်ပါဒီပွဲကတော့လောက်တယ်လို့ဖြစ်နေပါတယ်လို့ဖက်ဖက်ကြီးသွားတယ်ဖက်ဖက်ရတဲ့တာတိပွဲကအေးနေတယ်မစားနှစ်မှတ်กว่าတော့မင်းတို့ဘက်ကရေအဲဆောင်းတော့ဦးလို့ပြောတာကလားကျွန်တော်တော့9000အဲကျွန်တော် okay ရလာဘလို့ okay လာပြန်ပြီကြောက်လို့လို့မနောက်ပါနဲ့လို့9000စားရလို့ဘောလုံးဘောလုံးလက်ရှိဘောလေးဟိုးပြန်လဲလာတော့ရေးပို့လိုက်လေကွာဆမ်းနေဘောရီကလည်းမသိဘူးကတော့ဘူးကြီးလှုပ်နေကြာတယ်ဘူရိုင်းဘူရိုင်းဒါလည်းသူချုပ်ထိုးထားတဲ့ပိုက်တိုးသွားပဲပြီနော်ကျောင်းတိုင်းတို့ကိုဖြစ်ဖို့မတိကြသေးဘူးပြန်တော့ကျွန်တော်တို့တကယ်ကောဟုတ်ပါနော်နှစ်ကကြည့်တယ်ဟုတ်တယ်အရင်ဘက်ကကျွန်တော်တို့တုဒ္ဒဘေးကြီးရကြလို့အမှတ်တွေပေးနေတယ်ကျွန်တော်တို့ဒါပရမပွဲပေးလေးရတာပေါ့နော်ဒီပွဲတော့သူလည်းအမှတ်ကမပေးရတော့ပြန်နော်တန်းဆော့ပဲဖြစ်နေအော်နောက်ပြန်ဘရော့ဒတ်တာတော့မိနေတယ်။ဟာအဖွဲ့ကြီးရတယ်။ဘောက်ကလည်းတုံးကရိုင်းနေတယ်ဟုတ်တယ်ဗျာနော်။တရားယူပါထိုးထားပြီ။တနိုင်းဆိုမိသွားပြီ။ဒီလီမာနေလာတယ်။ဖေးရောက်နေတာဟုတ်တာ။အော်မာရဒူဒါ။ကဲမှတ်ကတော့11 7မှာနော်။ဖြစ်နိုင်တာကိုကောက်ချိုကောက်ချိုဘယ်ကကိုလုံးကခိုင်းမှာအလုံးမလုံးဘူးလားဗျာဟာကိုလုံးအလုံးလုံးတာပေါ့ဗျာငါးပစုံကန်နေအများကြီးပဲနော်ကိုလုံးကမေးပေးပါလေသူ့ကွင်းမှာဒီနေ့ခတ်ကြလားလို့နေရာအတိကျလေးမေးပေးမယ်ကြီးလေးနော်သူတော်အဲ့ဒီနေရာအတိအကျမညွန်တက်လောက်ထင်တယ်အင်္ဂလာပါတဲ့ကိုကစုံကြီးရဲ့ဟုတ်ကဲ့ပါตุ๊ดดาซ้าไปไม่ทูได้บูเด้ออกเด้เนาะกินเลซ้าไปเนี่ยเว้ยโหว่าดิ่เลยเด้มีจ่วยเลยผิดเลยบวยอะไรอ่ะတော့အဲ့လောက်ထိကြည်မကောင်းเนาะကျွန်တော်တို့ဒီမော်လမြိုင်เนี่ยပွဲอ่ะတကယ်ဓာပီတွေဆိုတော့ကြည်လို့ကောင်းမှာဒီပွဲอ่ะဘာလို့ဆိုတော့တော်တော်လေးကောင်းသွားခဲ့တာဒီဘက်ตุ๊ดดาတို့ကလည်းလောက်တိုင်းကိုဖြစ်နေတာဗောနောကိုလုံးဝင်ဒီနေရာဘယ်လိုမျိုးလဲကိုလုံးကွင်းရဲ့နေရာလိပ်စာတိကျဘယ်လိုမျိုးလဲကျွန်တော်ကိုတော့မနေသွားကဲအေးကြပြီလားအဲ့မှာကိုလုံးကိုတိုင်းသူကိုတိုင်းတော့မနေသွားနေရတယ်လောက်ပြန်အေးသွင်းအေးကြအောင်ပြစီစီပြခဏကြာကိုလုံးကိုတိုင်းကသူတော်မနေသွားတယ်တဲ့နော်အဲ့ဒီကွင်းရဲ့ဒီနေရာကတော့အမှန်တော့ကျွန်တော်တို့အမှကိုလုံးကတော့ချုပ်မျိုးပေါင်း118မျိုးပိုင်ရှင်ပဲဖြစ်ပါတယ်ကဲအမှန်နိုင်တွဲဗျဘာမျိုးဖြစ်သွားနိုင်လေးတယ်နော်ရှော့တွဲရောတွဲခံရမယ်ဗျာနော်နိုင်တွဲပါအနေကနေဟုတ်တယ်ဗျတန်းတိုင်းဆိုတော့သူတို့အတွဲမဟုတ်တဲ့အတွက်ကကိုလုံးကိုအားပေးနေပါတယ်လို့ပြောပေးပါဟုတ်ကဲ့ပါလို့ပြောပေးထားပါမယ်နော်ဟုတ်ပါတယ်ဗျကိုရှိကြီးကမြန်အောင်ပါပါနော်မြန်အောင်ကြံခင်းရပါပါနော်ကိုဘူကြီးတို့ဒီကွင်းမှာလားမဟုတ်ဘူးဗျကိုဘူကြီးတို့ကကီလို12ကွင်းမှာပါမင်္ဂလာပါတဲ့ကိုပကင်ကြီးတဲ့ဟုတ်ကဲ့မင်္ဂလာပါညီလေးရေနော်ဘဲကွင်းလဲဆိုဖြစ်ပူလီနောင်ဆွန်းဒီဘောကရောကိုရန်ကုန်ကွင်းမှာနော်ဒီကွင်းကတော့အေးရောတဲ့ကိုလုံးသူ့ကွင်းသူ့တောင်မနေသွားရတယ်ဆိုတော့ဟုတ်တယ်လို့ကိုလုံးတောင်မနေသွားနေတယ်အမကြီးမိသွားပြီဗျ။ကဲမိတော့မိတယ်မိုက်တယ်ဖြစ်သွားတယ်။တန်းတိုင်းဆိုလဲထိုင်းမှာလားတဲ့ဟုတ်ပါတယ်ဗျာနော်။ဟုတ်တယ်ဗျာမွေလေးပေါင်းစားလေးဆိုပြီးရှော့မတွက်နေဗျာ။တကယ်တကယ်သူလိုက်ကိုလိုက်နေကြသူကြိတ်ကိုကြိတ်နေကြရင်ပြူသွားတတ်တယ်ကျွန်တော်တို့။သူကိုလုံးကထိုင်းမှာကိုပိုင်အလုံးလုတ်တာလားတဲ့စက်ယုံဒီမှာလုတ်တာလားကိုပကင်းကိုလုံးကငါးပစုံကံကိုပိုင်ပါနော်ကျွန်တော်ငါးပစုံကံနေကိုပိုင်အလုပ်လုပ်တာပါဒါတော့ဘာမှဒီသားဘူးလေညပြီးပြီရှင်အနောက်မှာမိုက်လိုက်တော့မမီတော့ဒီရဲကြီးကအင်းဒီရဲကြီးကတဲတဲကြညှုံးပြီးတော့အင်း
ခင်ရရင်ရှုံးမှတော့တယ်ဟုတ်တယ်ပြီးခဲ့တဲ့ဘက်ကလည်းအဲ့လိုပဲနော်ကဲဒါတော့မှတ်ကြည့်အမှရင်းမှုကနေပြီးတော့ဟယ်လိုပြောပါဗျာဖြစ်မှုလီချင်းဝဲ location ပို့ပေးလိုက်မယ်လေညီကိုရန်ကုန်ဒါဖြစ်မှုလီနောင်ဆုံးပရိဘော်ကရဟုတ်လားညီလေးဘူကလည်းနောင်ဆုံးရပဲတဲ့ချင်းဝဲလာကြည့်ချင်လို့တဲ့အဲ့ဒါလာမတက်လို့တဲ့ပြောရတစ်ချက်ပြောလိုက်ညီဒီမှာကိုရန်ကုန်နဲ့ပြောလိုက်နော်တို့နေရာအတိအကျကိုမပြောတဲ့လို့ကျွန်တော်သူ့ location ကျွန်တော်ပို့လာဖုန်းကကြည့်လို့မရတော့ location နောက်ဆုံးတော့မလာတတ်ဘူးလေကြက်လိုက်ပြီလမ်းတန်းတန်းပဲလာကြလိုက်60လေးလမ်းတန်းတကားပေါ်ဆင်းညာလမ်းညာကိုထိုးပြန်တက်တယ်တော့ဟိုကမီးပွိုင်းတော့ဒါပေးတဲ့အဲ့ဒါကျွန်တော်လည်းလမ်းလိုက်ပွိုင်းရတယ်ဟုတ်ပါတယ်ဟုတ်ပါခေမလက်ပွိုင်းအာဝဒီကဘယ်ဘယ်ကနေရေးနေအောင်စာဟိုไอ้เนี่ยคือเนี่ยพอละไอ้ค้าของที่นี่ก่อนพี่บุรีหนองซ้นมาเนาะเราพวกปรีบอก็อยู่ชื่อมาว่ากวนเนาะตองจีตองจีพี่บุรีตองจีนั้นนี่มาเลยยาปองจีน่ะตองหัวล่ะဟုတ်တယ်ပြတောင်ပေါင်ချိန်มาเนาะเอ้ยอ่ะนี่ก็ดีเลยนะนี่นี่ไอ้ไอ้คนน่ะท้ายใหญ่จุ๊บအဲ့တော့ညာ97ဒီလိုလွှဲရပါဘူးအေးချင်းခက်လာသူပညာတော့ကောင်းနေဟုတ်ပါလေညာထားပြောကောင်းနေမထက်ခက်လည်းတန်းတန်းလူခံပါလေဒီနေဒီနေခလေးကြောက်တော့ကြောက်ဦးလို့သူတို့တကယ်ခလေးတွေဆိုတော့ညာအကောင်လေးတန်းလူခံပါတော့ရတယ်ညာမို့လောက်ပါနဲ့လို့အာယုံနေနောက်နေလို့ပါလို့ဘောစီရဲ့စားပါနဲ့လို့စီကနိုင်မဲ့သွားပါလို့စီကနိုင်မဲ့သွားမယ်လို့ပေါင်ချိန်ကမန်းလေးဘက်ကမဟုတ်ပါဘူးဗျာနော်အဲ့ဒါပေါင်ချိန်တယောက်ပါခိုင်းရောင်းနေတဲ့ပေါင်ချိန်ကကျွန်တော်တို့တောင်ကူကပေါင်ချိန်ပါပေါင်ချိန်တို့အာတော်တော်လေးကောင်းတယ်ကလေးလေးတွေပဲရှိသေးတယ်နော်ဖားရရင်တကယ်ကောင်းတယ်သူတို့ကလေးလေးတွေဆိုတော့တော်တော်တောင်တို့များမကြောက်ဘူးလေပရမဘွေရတော့သူတို့ပေါ်စီကပေးမလွှင့်နိုင်တယ်ကျွန်တော်မလွှင့်လိုက်ဘူးနော်နောက်တော့ဟိုမှာကွန်ကိုလက်ပေးရလဲလွှင့်ထားတယ်နောက်ဘွေလဲလွှင့်ဆိုတော့ကျွန်တော်လည်းလွှင့်လိုက်တာပေါ့နော်အဲ့လိုမျိုးပဲချစ်ဆန်းချစ်ဆန်းနဲ့အထွန်ကတော့ဖားမက်လို့သွားကင်ထဲတယ်ဖားထင်နဲ့ဝင်လိုက်တယ်ကြားဖင်ကိုနှိုက်ရနေတယ်ဘယ်လေးစားပြီးတော့သွားတယ်စားပြီးညနေတော့ဒီနေ့မရင်ထားပြီတန်နိုင်စိုးကောင်းပါတယ်ဘယ်လိမှတ်ဘလောက်လဲကွာ1 point 1 point ကဲမှတ်ကတော့1 point မှာအုံနယ်ဖိကစင်လန်းနဲ့စိုင်းစီလန်းတောင်းကဝင်းမယ်တဲ့ရှမ်းတွေပွဲရှိတယ်တဲ့ဖားရိုက်လို့ရတယ်လာခဲ့ပါတဲ့ဩဟုတ်ခဲ့ပါတဲ့အာဒီတာဒီနေ့ကတော့ကဲဒီနေ့ကတော့ကျွန်တော်သူ့တာတို့အယောင်တွေထွက်နေပြီဗျာနော်လှုပ်တိုင်းကိုတင့်တယ်အမတ်ကလည်းမခေါ်ရဲတော့ပါဘူးတို့အရင်တနေ့ကအမတ်တွေပေးပြီးတော့ဘေးကြီးခေါ်လိုက်တာပထမဘွယ်ပေးလေးရအာကောင်းပါနဲ့အမတ်ကြီးမနေထားပြီကောင်းပါတယ်သူတအမကတော့ point 1မှာကိုပကီညာကကိုမင်းသားကြီး33ကတဲ့ဘွဲဖြစ်လာဗျမဖြစ်တော့ပါဘူးနော်ကျွန်တော်မြန်မာဘက်ကမဖြစ်ဘူးထင်တယ်အဲ့ဘွဲခိုင်းဝခိုင်းကဘတ်တသိန်း1000ခေါ်တာနော်ကျွန်တော်မြန်မာဘက်ကတော့မဖြစ်သေးပါဘူးကိကျော်ပထမဘွဲစဉ်ကတော့သူတတို့ကင်လေးတို့ကပဲအမှတ်ပြက်ကြီးနော်တဲ့ဆောင်သွားပြီးတော့နောက်တော့အမှတ်လေးနည်းနည်းပေးပြီးတော့အနိုင်ယူသွားတယ်ဗျဒုတိယဘွဲလည်းဒီပုံစံပဲမဟုတ်လားဒီပုံစံနဲ့ပဲနော်အော်ဟိုဘစားပဲနှစ်ယောက်ပဲထိုးဘွဲမစားခင်နေဆက်ခဲ့ဘွဲမစားခင်နေကသူတ38ပါနော်ကြောဒီဘွဲဒုတိယဘွဲကဟိုဘကဟိုအမှတ်ကြီးစားပဲပိတ်ဗျတန်းနိုင်စိုးနဲ့
တန်းနိုင်ဆိုးနဲ့ကျွန်တော်တို့ဒေးလေးနဲ့ပဲစပစ်ထိုးရမှာနော်ဝင်ရောက်ကြည့်ရတဲ့တယောက်ချင်းရဲ့ထူပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အညာဒရာပေးလို့လည်း line share လေးနဲ့ကူညီဖို့မမေ့ကြပါနဲ့နော်အင်းကစားရဝါနာပါတဲ့ညီကိုတွေဆိုရင်လည်းကျွန်တော်တို့ရဲ့အစီအပြေတော့အေးချင်းမှာဝင်ရောက်ပြီးတော့ကစားလို့ရအောင်ကိုကြွတ်တို့ရောက်နေပါရင်ညီလေးရေနော်ဖြည့်ပေးလိုက်ပါပြီ